2005ရွေးကောက်ပွဲဆိုင်တွေကိုပတ်စင်သုံးသပ်တင်ပြနေတဲ့စင်စင်ဆာဆာမေတ္တာအစီအစဉ်ကကြိုဆိုပါရစေ။ဒီတစ်ပတ်မှာတော့နိုင်ငံပါတီတွေရဲ့ပါတီရင်းမူဝါဒတွေဟာနီးလန်းကြတယ်မကြဘူးဆိုတာတွေကိုဝေဖန်သုံးသပ်မှာပါ။ကျွန်တော်ကမျိုးသားထပ်ပါဒီမိုကရေစီကိုနှစ်ရှည်လများကျင့်သုံးပြီးတဲ့နိုင်ငံတွေမှာတော့မဲဆန္ဒရှိပြည်သူတွေဟာရွေးကောက်ပွဲတွေနိုင်ငံပါတီတွေပါတီကွန်ဂရက်တွေရွေးကောက်ပွဲမဲဆွဲစည်းဝေးတွေနဲ့အသားကျပြီးဖြစ်ပါတယ်။ဒါတွေဟာပုံမှန်ရာသီစံဝန်တိုင်းအချိန်ကျရင်ရောက်လာတတ်လို့စိတ်ပိုင်းမဲပေးမယ်စိတ်ဝင်စားမယ်စိတ်မပိုင်းမဲမပေးဘူးဖာတိဖာတာနေလိုက်ကြတာပါပဲ။စနစ်ကောင်းတဲ့အခြေတည်ပြီးနိုင်ငံတွေဖြစ်လို့ထူးထွေအံ့ရတွေလည်းမကြုံကြရပါဘူး။မြန်မာပြည်မှာတော့စစ်ဆေးရအဆက်ဆက်အောက်နှစ်ပေါင်း90ကျော်ပြည်သူတွေကငြိမ်ဝှက်ပြီးပြစွာနေခဲ့ရပြီးတော့ဘရစ်ရှာစီကနေပြီးတော့လွတ်လပ်ရေးရလို့နှစ်ပေါင်း80အတွင်းမှာမှအထွေထွေကောက်ပွဲ9ချိန်သာကျုံခဲ့ရပါတယ်ဒီချိန်မြန်မာ့မြန်မာနိုင်ငံလောကမှာအာဏာရပါတီတွင်းမှာကြမ်းရှာတဲ့ခေါင်းဆောင်အပြောင်းလဲတွေနှစ်ပြိစီသာကြာရှည်စွာအတိုက်ခံပါတီကိုထောက်ခံလာသူတွေဟာပါတီကိုကန့်ထွက်တာတွေတွေ့ရပါတယ်ဒါတွေဟာပါတီတွင်းမူဝါဒမခိုင်လို့လားလုံနည်းလှုပ်ဟန်မမှန်လို့လားNLD ရဲ့လုံခြုံဆောင်ရွက်မှုရှေ့လုံခြုံဆောင်ရွက်မှုပုံမှာတည်ပါတယ်။နောက်ဒီသုံးပြချက်တစ်ခုကြောင့် NLD ထိခိုက်မယ်အကျိုးရှိမယ်လို့မရှိပါဘူး။ NLD ကရှေ့သွားမဲ့ခေလမ်းမှာဘယ်လောက်ကောင်းကောင်းလုပ်နိုင်မလဲအဲ့ဒါပဲ။ဒီပုံမှာပဲတည်မယ်လို့အငယ်ယုံကြည်တယ်။အနာပြောင်းချက်ခိုင်းတဲ့ဖွံ့ဖြိုးပါတီဟာစစ်တပ်ကြောတော်နောက်ခံပြူပါတီဖြစ်ပါတယ်။စစ်ဘိုလ်ချုပ်ကြီးတွေငြင်းစားယူပြီးတည်ထောင်ထားတဲ့ပါတီဖြစ်လို့ပါတီရင်းဒီမိုကရေစီထက်အောင်အမိတွေနဲ့တွားလာတာမျိုးလားလို့ထင်မှတ်ရပါတယ်။ပါတီပူတဲ့ဥက္ခသူရဥရွှေမန်းကိုလုံကျွေးအင်အားအားပြုလို့ဖယ်ရှားလိုက်တာဟာပါတီရင်းအာဏာသိမ်းပွဲသဘောဆောင်ခဲ့ပါတယ်ဒီမိုကရေစီကိုသွားနေတယ်ပါတီနိုင်ငံလုံးနေတယ်ရွေးကောက်ပွဲနဲ့ထောက်ခံမှုများသူနိုင်တဲ့ခင်မျိုးမှာလုံကျွေးအင်အားသုံးတယ်ပါတီကွန်ဂရက်လိုနေရာကနေပါတီခေါင်းဆောင်ပြောင်းတာမျိုးမဟုတ်တာမျိုးဟာဒီမိုကရေစီနုသက်သည်မြန်မာနိုင်ငံနဲ့မဲဆန္ဒရှင်ပြည်သူတွေကိုထိတ်လန့်တုံ့နှုတ်စေခဲ့ပါတယ်ပါတီရင်းမှာရောဘယ်လောက်ထိရိုက်ခတ်မှုတွေရှိခဲ့ပါလဲတနေ့ပတ်သက်လို့လည်းကျွန်တော်တို့သတင်းတွေလည်းထုတ်ပြန်ထားတာပဲဘာမှမရှိပါဘူးဒီကောပေါ်နဲ့ပတ်သက်လို့လည်းဘာမှမရှိပါဘူးပါတီတွင်းမှာလည်းရဲခတ်မှုမရှိပါဘူးနိုင်ငံပါတီဆိုတာဝါရတူခံယူချက်တူတူတွေကနိုင်ငံကောင်းကျိုးနဲ့လူလူကောင်းစားရေးဆောင်ရွက်မယ်ဆိုပြီးတော့စုဖွဲ့ထားတဲ့အဖွဲ့အစည်းတွေဖြစ်ပါတယ်ထောက်အောင်စည်းစိမ်မှုရှိသလိုကျေပြန့်တဲ့စီယုံရေးရေပင်ကြီးဆက်သွယ်မှုတွေလည်းရှိပါတယ်ပါတီကောင်းဆောင်ပိုင်းကိုစနစ်တကျရွေးချယ်တင်မြှောက်လို့လမ်းညွှန်မှုတွေခံယူရတယ်လို့အောက်ခြေအစင်းစင်းကနေအစွမ်းပြပြီးတော့စွမ်းဆောင်နိုင်သူတွေကတနေ့မှခေါင်းဆောင်ဖြစ်လာတာမျိုးလည်းရှိပါတယ်။ပါတီရင်းဒီမိုကရေစီကအရေးကြီးသလိုစီယုံရေးနဲ့စီကံထိန်းသိမ်းရေးကိုလည်းမျှတဆောင်ရွက်ရပါတယ်။ရွေးကောက်ပွဲနီလာချိန်မှာပါတီခေါင်းဆောင်ပိုင်းအောင်နိုင်ရေးအဖွဲ့နဲ့ပါတီဝင်တွေရဲ့တသားတည်းကြမှုဟာအရေးကြီးပါတယ်။ဒါပေမဲ့လက်ရှိမြန်မာနိုင်ငံကတော့မတွဲခင်ကကွဲကျင်နေကြပါတယ်။မတွဲခင်မှာကွဲကျင်နေကြပါတယ်။လမ်းမညီလို့တလန်းစီသွားခဲ့တဲ့ပါတီကွဲပါတီကွဲအတွေ့အကြုံရှိသူရဲ့မှတ်ချက်စကားကိုနားထောင်ကြည့်ပါအဲ့တော့ခုဒီပါတီနှစ်ပါတီကိုအများမြင်တဲ့အမြင်ကတော့เนาะအာနာလက်မလို့လူတဲ့လူတဲ့အာနာကိုရစ်မှုတဲ့လူတွေရဲ့တိုက်ပွဲပဲလို့မြင်တာပဲလေအဲ့တော့တယောက်ကိုတော့ငိုတွေကမကြိုက်ဘူးနောက်တယောက်ကိုလည်းအာမကိုရဘူးညွန်နေတာလို့ဖြစ်မလာဘူးဆိုတဲ့ခါကျတော့ဘာပြောပြောဒီတစ်ခေါက်2025ရွေးကောက်ပွဲမှာရွေးချယ်စရာရှိရပြည်သူတွေကကြက်ခိုင်ရဲလည်းမဟုတ်အဲဒီလည်းမဟုတ်တဲ့เนาะဒီမိုကရေစီအင်အားစုတွေတိုင်းသားတွေကိုရွေးချယ်လိုက်မယ်လို့ကျွန်တော်တွက်ထားပါတယ်။ကွဲပြီးခွဲရတဲ့သဘောရှိပါတယ်။စဉ်းစားပုံကွဲထွက်လုံနီးလုံဟန်ကွဲထွက်သွားရင်လမ်းခွဲဖို့များသွားပါတယ်။လက်ရှိအဓိကအင်အားကြီးပါတီနှစ်ခုရဲ့မူဝါဒတွေနဲ့လှုပ်ရှားမှုတွေဟာပါတီခေါင်းဆောင်တွေရဲ့ပြောစကားအတိုင်းတည်ပါရဲ့လား။ပါတီကျင်ညာဇာတ်ရမ်းတွေကအတိုင်းဖြစ်ပါရဲ့လားဆိုတာဒီကနေ့ဒီအချိန်မှာမေကွန်ကြီးကြီးထုတ်เสียဖြစ်လာပါတယ်။အာဏာရပါတီကတသွေးတတန်တမိတ်နောက်ခံနဲ့သွားနေတယ်လို့ထင်ရချိန်မှာအတိုက်ခံပါတီကဒီမိုကရေစီစံနှုန်းနဲ့သွားမှာပါလို့ပြည်သူတွေရဲ့အထင်တွေဟာထပ်ပေါ်လာတဲ့သတင်းစကားတွေအရမှတ်မနေခဲ့ပါဘူး။ပါတီကြီးတွေရဲ့ပါတီရင်းဆောင်ရွက်မှုနဲ့ပါတီဝင်တွေကြားစ
ီယုံရေးဟာမလှပခဲ့ပါဘူးရွေးကောက်ပွဲနေ့ချိန်ပါတီကြီးတွေရဲ့အလှုပ်ခတ်တွေဟာနုသစ်သည်မြန်မာဒီမိုကရေစီကိုမထိခိုက်စေသင့်သလိုဒီမိုကရေစီကောင်းမလားဆိုပြီးတော့ရွေးကောက်ပွဲကိုစောင့်မျှော်နေတဲ့ပြည်သူတွေရဲ့မျှော်လင့်ချက်ကိုဝေဝါးမသွားစေသင့်ပါကြောင်းသုံးသပ်တင်ပြရပါတယ်ဗျာမြန်မာနိုင်ငံဇက်ကောင်းဟာအချိန်ချင်းကွဲခဲ့ပြီးပါပြီဒီတစ်ချိန်မှာတော့နိုင်ငံဇက်ပေါင်ကန်ရောက်လိမ့်မလားဆိုတဲ့မျှော်လင့်ချက်နဲ့မဲဆန္ဒရှင်ပြည်သူတွေမျှော်နေကြပါတယ်အဲ့ဒီအချိန်မှာမြန်မာနိုင်ငံရေးနဲ့ပါတီကြီးတွေရဲ့ခေါင်းဆောင်ပိုင်းစီယုံရေးအကွဲအပြစ်ဟာကြမ်းရှာလွန်းနေလို့မဲဆန္ဒရှင်ပြည်သူတွေရဲ့ရင်ထဲတိုင်အောင်ထိရှာသွားခဲ့ပါလားဒီအကြောင်းကိုတော့ရွေးကောက်ပွဲဆိုင်ရာသတင်းတော့ကိုမြတ်သူအောင်ရဲ့သတင်းပေးပို့ချက်မှာကြည့်ကြပါဗျာNLD ပါတီရဲ့ကိုယ်စားလှယ်လောင်းရွေးချယ်တဲ့အပေါ်လက်မခံလို့ပါတီဝင်တချို့နှုတ်ထွက်သွားတဲ့အထီးကိုဖျက်သွားခဲ့တဲ့ကိစ္စရှိပါတယ်။ဒီကိစ္စဟာ NLD ကိုအားကိုးနေတဲ့ပြည်သူတွေအတွက်အစိတ်ပြက်စရာတစ်ခုဖြစ်တယ်လို့ပြောရတဲ့တွေ့ရှိနေပါတယ်။ဟိုဒီမိုကရေစီနည်းအရတော့အကျဉ်းနဲ့ချက်မှုအပေါ်မှာတယောက်နဲ့တယောက်ဟိုကွဲပြားခြမ်းလှမ်းမှုတွေဖြစ်ပေါ်နိုင်တယ်ဆိုပေမဲ့လို့အခုကအရေးကြီးတာအဓိကထားမယ့်ချက်ကမြန်မာနိုင်ငံဒီမိုကရေစီရဖို့ဆိုတဲ့ဥတည်ချက်တစ်ခုကသဘောထားပြီးသွားမှဖြစ်တယ်လို့အကွဲပြားဒီမဖြစ်တယ်မူအဲ့ဖြစ်တယ်ရှိရင်လည်းအဲ့ကိုပြည့်ဖြစ်တဲ့လူတွေကအတ္တဆိုပုဂ္ဂိုလ်ဆိုပြီးပါလက်ပြီးပါနေတယ်ဆိုတာ energy ပါတယ်ကပြစ်ချက်ဖို့ပဲတင့်တယ်အဲ့လိုပဲသူစားတယ်ကျွန်တော်တို့နိုင်ငံတို့တက်ဖို့ဆိုပြီးကျွန်တော်တို့ကဒီ energy ပါတယ်ကအတိုက်ခံပါတယ်သူ့ဘက်ကျွန်တော်တို့ကအားပြုပြီးတော့ညှင်းနေရတဲ့အချိန်မှာဒီပါတီကဒီလိုပဲပြောပွဲမှုတွေနဲ့ရှိနေတယ်စိတ်ဝမ်းကွဲမှုတွေရှိနေတယ်ပါတီတွေအဲ့လိုမျိုးလက်လက်မှုတွေရှိနေတယ်ဆိုတော့ကျွန်တော်တို့ဒီကကိုယ်ချိန်မှာပဲဟိုအားကိုးရမှန်းလည်းမသိဘူးကိုအားကိုးနေတဲ့ဒီပါတီကလည်းဒီလိုလေးဖြစ်နေရဆိုတော့ဒီလူတယောက်အနေနဲ့ကတော့အဆင်မပြေတော့ဘူးဖြစ်နေရွေးချယ်ရမှာလည်းအဲ့လိုဘူယောဒီတွေလက်ရှိနေပေါ့နော်တဖက်မှာလည်းလက်ရှိအနိုင်ရပါတီဖြစ်တဲ့ပြည်ခိုင်မျိုးပါတီရဲ့ခေါင်းဆောင်အပြောင်းအလဲကိုစိတ်ပူပန်နေတဲ့ပြည်သူတွေလည်းရှိပါတယ်ပြည်ခိုင်မျိုးဘက်ကတော့ဒီခေါင်းဆောင်အပြောင်းအလဲဟာပါတီရဲ့ဖွဲ့စည်းပုံအခြေခံဥပဒေတိုင်းသာဆောင်ရွက်တာဖြစ်တယ်လို့ပြောထားပါတယ်အာဏာပိုင်အစိုးရနဲ့ပြည်သူ့လွတ်တော်နဲ့စကားစစ်ထိုးပွဲမှာစစ်တပ်ကိုအားကိုးလို့လည်းပေါ့ဒါဒီတိုင်းပါတီတခုဘလို့မဟုတ်ဘူးစစ်အာဏာရှင်တော့တိုင်းမဖြစ်ပါလေလို့ပဲယူဆတယ်ဒါကဒီသုံးလိုက်ခြင်းအဖြစ်နော်အဲ့တော့ဘာဖြစ်နိုင်လဲဆိုအဲ့လိုသာလို့ရင်ပြည်သူကပို့ပြီးတော့ဒါဒီပြည်သူဘက်ကမဟုတ်ဘူးတမတော်ဘက်ကလို့ထင်သွားရင်ပြည်ခိုင်ဖြူကပို့ပြီးတော့အခွင့်အရေးကျင့်သွားမယ်အာပြည်ကပြောတာတော့ထောက်တဆမှာအနိုင်ရခဲ့တဲ့ပါတီဆိုတော့အခုချိန်မှာအဲရွေးကောက်ပွဲနေ့ခါမှဒီလိုမျိုးဖြစ်နေတယ်ဆိုတာတွေကဒါနိုင်ငံရေးရဲ့အခြေအနေမှာတိုးတက်မဲ့လမ်းလို့မမြင်ပါဘူးရှင့် NLD ရဲ့ပြဿနာတွေပြည်ခိုင်ဖြိုးပါတီတွေရဲ့ပြဿနာတွေဟာမကြခင်မှာကျင်းပတော့မှရွေးကောက်ပွဲအပေါ်ဘလို့အကျိုးတက်ရောက်မှုရှိမလဲဆိုတာကိုစိုးရိမ်နေတဲ့ပြည်သူတွေကလည်းရှိနေပါတယ်တော့ရွေးကောက်ပွဲကြီးများဘလို့ပြတ်မနေနဲ့နောက်ရွှေ့သွားမလားအဲ့ဒါလေးကတော့ကျွန်တော်တို့ကသဲနေရင်ဘူးဖြစ်နေအောင်ကျွန်တော်လည်းအဲ့ဒါလေးတော့ရင်းတမမလေးနဲ့ဘလို့ဒီမှာတော့ကနိုင်ငံရေးချီနေရလဲဘလို့ဖြစ်လာမလဲဆိုတာလေပေါ့ကျွန်တော်တို့လူပညာသမားတွေအားလုံးကလည်းအဲ့ဒါလေးကိုပေါ့နည်းနည်းလေးစိုးရိမ်နေကြတာပေါ့ရွေးကောက်ပွဲနေ့ချိန်ပါတီကြီးနှစ်ခုရဲ့အလှုပ်အခက်ဟာမက်ဆနာရှင်ပြည်သူတွေရဲ့ဆုံးဖြတ်ချက်တွေကိုပြောင်းလဲနိုင်လောက်ထိရိုက်ခတ်သွားမလားဆိုတာတော့စောင့်ကြည့်အောင်ပါဖြစ်ပါခင်ဗျာကိုမြတ်သူအောင်သတင်းပေးပို့ခဲ့တာပါအခုတော့စတူဒီယိုရင်းကိုနိုင်ငံရေးဝေဖန်သုံးသပ်သူဒေါက်တာရံမျိုးသိန်းရောက်နေပါပြီဒေါက်တာရံမျိုးသိန်းမင်္ဂလာပါဗျာမင်္ဂလာပါဗျာအခုဒီဘက်ဆွေးနွေးမှာကဒီနိုင်ငံပါတီတွေသူတို့ရဲ့မူဝါဒတွေအတိုင်းလုံးမလုံးပေါ့အခုအပြင်မှာကြားနေတဲ့သတင်းတွေအရဆိုရင် NLD ထောက်ခံတဲ့လူတွေကအမိုးရဲရေထဲမှာတော့ NLD ကိုထောက်ခံခဲ့ရတယ်အခုကျတော့ကိုယ်စလောင်းရွေးရနဲ့ပတ်သက်ပြီးတော့ကွဲကြပြဲကြနှုတ်ထွက်ကြဆန္ဒပြကြဒါမျိုးတွေကြားအနာပါတီဘက်ကကြည့်ရင်လည်းကျန်းဟန်ခေါင်းဆောင်ပိုင်းပါတီတွင်အာဏာသိမ်းတယ်လို့အောင်ပြောကြတယ်ဒီဩဂုတ်လစနေနေ့ညပိုင်းမှာဖြစ်သွားတဲ့ကိစ္စဒါမျိုးတွေသူတို့မဲဆန္ဒရှင်တွေကသိကျင်ကြတာပေါ့လေဒါတွေကဘာကြောင့်ဖြစ်တာလဲဒါတွေကပါတီတွင်ဒီမိုကရေစီလားဒါမှမဟုတ်မူဝါဒအတိုင်းပါတီမလုပ်တာလားဒေါက်တာရမသိမလို့သုံးသက်အဲကျွန်တော်အမြင်ကတော့ကျွန်တော်တို့နိုင်ငံကဒီစစ်တပ်ရဲ့အုပ်ချုပ်မှုပေါ့နော်စစ်အာဏာသိမ်းမှုရဲ့အောက်မှာကာလရှည်ကြာနေခဲ့ရတဲ့အခါကျတော့နိုင်ငံရေးပါတီတွေရဲ့စနစ်တကျဖွံ့ဖြိုးတိုးတက်မှုအပိုင်းမှာအားနည်းချက်တွေရှိနေတာကိုတွေ့ရတယ်ဥပမာအဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်းမှာဒီပါတီဝင်တွေကနေပါတီဘဟုပြန်ပြီးဆန္ဒပြတဲ့ကိစ္စကိုအရေးယူမှုကိုကြည့်မယ်ဆိုရင်ဒါဟာဟိုလုံသိမ်းလုံတိုက်တဲ့ပမာဏတဲ့ကြော်လွန်နေတာကိုတွေ့ရတယ်เนาะတနည်းအားဖြင့်တော့ပါတီတွင်းမှာပါတီရင်းဒီမိုကရေစီဖွံ့ဖြိုးတိုးတက်ဖို့အတွက်ပါတီခေါင်းဆောင်တွေကိုယ်တိုင်ကဝေဖန်ရေးနဲ့ကိုယ့်ကိုယ်ကိုဝေဖန်ရေးကိုအားပေးဖို့လိုအပ်တယ်လို့ကျွန်တော်ကမြင်တယ်တကယ်တော့
NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကတီထောင်ခဲ့တာနှစ်ပေါင်း28နှစ်အတွင်းဝင်လာတဲ့သက်တမ်းရင်ပါတီဒီပြဿနာကသူကောင်းကောင်းမဖြေရှင်းနိုင်ဘူးလားဒါပေမဲ့ဟိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကသက်တမ်းနေနဲ့28နှစ်ရှိပြီမဲ့လို့တကယ်တမ်းပါတီကဘယ်လိုဖြစ်နေလဲဆိုတော့ပါတီတိဆောက်ရေးကိုစိုက်လက်မတ်တက်လုံနိုင်တဲ့ကာလအပိုင်းခြားအရန်ကိုနည်းနေတာတွေ့ရဥပမာအာဏာရပြည်ခိုင်ဖြိုးပါတီကိုကြည့်မယ်ဆိုရင်လေတကယ်တမ်းကသူကဒီတမတော်ကိုမန်တိုင်ပြုတ်ပြီးတော့တိဆောက်ထားတဲ့နော်တနည်းအားဖြင့်တမတော်ကိုမန်တိုင်ပြုတ်ပြီးတော့ပါတီရဲ့ခေါင်းဆောင်ပိုင်းကိုတိဆောက်ထားတဲ့ပုံစံဖြစ်နေတဲ့အခါကျတော့တသွေးတသန်တမိတ်နဲ့သွားနေတယ်။အဲတသွေးတသန်တမိတ်နဲ့သွားနေတာမျိုးကိုတွေ့ရတယ်။အဲ့ဒီအခါကျတော့အာဏာရပြည်ခိုင်ဖြိုးပါတီထဲမှာလည်းပါတီရင်းဒီမိုကရေစီဆိုတာကိုကောင်းကောင်းမမြင်အောင်ဖြစ်နေတယ်။အဲ့တော့ NLD ကိုပြန်ပြောအောင်ခုနပြောတဲ့ဒီ CC ပေါ့ဘိုးအလုံးမှုဆောင်ကော်မတီရဲ့ဆုံးဖြတ်ချက်ကအောက်ကိုကြေလဲတဲ့ရှင်းပြမှုမလုပ်ဘဲနဲ့ဒါအမိတ်သဘောဆန်တဲ့လိုက်နာရမယ်မလိုက်နာဘူးဆိုရင်ထုတ်ပြစ်မယ်ဆိုဒီတဲ့ပို့ပြီးတော့ကောင်းမွန်တဲ့တိမ်မွေးတဲ့ပါတီထဲမှာချမှတ်ထားတဲ့မူဝါဒမရှိဘူးလားဒေါ်လာမြတ်တရား NLD နဲ့နှိစက်တယ်ဆိုတော့ကျွန်တော်အမြင်ကတော့ကျွန်တော်လေ့လာကြည့်သလောက်ပေါ့ကျွန်တော်အပြင်ကနေ NLD ကိုလေ့လာကြည့်သလောက်မှာအဓိကပြဿနာရှိတာဟာပါတီဘိုခေါင်းဆောင်တွေမှာပြဿနာရှိတာကိုတွေ့ရတယ်ဥပမာအဖြစ်ပါတီဘိုရဲ့ဆုံးဖြတ်ချက်ကိုနော်အောက်ခြေမြို့နယ်ပါတီတွေကလက်ခံလာအောင်နော်ပါတီဘိုခေါင်းဆောင်တွေကနိုင်ငံရေးသမားအဖြစ်နဲ့စီယုံရေးအမြင်ရှိရှိချင်းကပ်ပြီးရှင်းပြမယ်ဆိုကျွန်တော်အမြင်အဖြစ်အောက်ခြေရလူတွေလက်မခံစရာအကြောင်းမရှိဘူးလို့ကျွန်တော်ကမြင်တယ်ဒါမှအဲ့လိုမလုပ်ဖဲနဲ့တသွေးတမန်တတန်တမိတ်ပုံစံမျိုးဘိုးဦးစီးစနစ်ကိုအရန်ကိုတင်းကျက်တဲ့ပုံစံမျိုးဟလာဘိုးကပြောတာကိုအားလုံးလိုက်နာရမယ်ဆိုတဲ့ပုံစံမျိုးတွေချင်းကပ်လိုက်တဲ့အခါမှာအခြေအနေတွေဟာဟိုဖြစ်သင့်ဖြစ်တိုက်တာတဲ့ပို့ပြီးတော့စိုးသွားတယ်လို့ကျွန်တော်ကမြင်တယ်စီယုံရင်အားနေလို့ဝေဖန်လို့ရတာပေါ့အစီယုံရင်အားနေတယ်နိုင်ငံရေးအမြင်အားနေတယ်စီယုံရင်အမြင်အားနေတယ်လို့ပုံမလင်းလေးဝေဖန်လို့ရတကယ်တော့လေကျွန်တော်တမိုင်းကိုပြန်ကြည့်လိုက်မယ်နောက်ပိုင်းဟိုဘက်ကိုပြန်ကြည့်လိုက်မယ်ဆိုရင်ဖတ်စာပလတ်လက်ထက်တဲ့ဒီခေါင်းဆောင်အကွဲပြေဟိုဘက်ဒီဘက်ရှိတယ်ထောက်ခံတာမထောက်ခံတာဆန့်ကျင်တာဒါတွေရှိခဲ့တာပဲအဲ့တော့ဒါထူးဆန်းတဲ့ပြဿနာလားဒါမှမဟုတ်ဘယ်လိုယူဆလဲကျွန်တော်အမြင်ကတော့ဟိုကျွန်တော်တို့နိုင်ငံလွတ်လပ်ရေးရပြီးတဲ့ရပေါ့လေဒီမိုကရေစီကိုတွားတဲ့လမ်းကြောင်းဟာခိုင်ခိုင်မာမာဖြစ်ထွန်းမှုအပိုင်းမှာအားနေတယ်လို့ကျွန်တော်ကမြင်တယ်အဲ့ဒီအခါကျတော့အဲ့ဒီရဲ့အကျိုးဆက်အနေနဲ့ကျွန်တော်တို့ကဘယ်လိုဖြစ်လဲဆိုတော့အာဏာရှင်စနစ်ကိုလည်းဆက်ပြီးတော့တွားခဲ့ရတဲ့အခါကျတော့အဲ့ဒီအာဏာရှင်စနစ်ရဲ့နောက်ဒီမိုကရေစီစနစ်ရဲ့ဖွံ့ဖြိုးမှုအားနည်းတာရဲ့ဒီနှစ်ခုပေါင်းပြီးတော့ကျွန်တော်တို့မှာတကယ်ခိုင်မာတဲ့နိုင်ငံရေးစနစ်နိုင်ငံရေးပါတီနိုင်ငံရေးအဖွဲ့အစည်းတွေအားနည်းခဲ့တယ်လို့ကျွန်တော်ကမြင်တယ်အဲ့တော့ NLD ပြီးတော့ USDP ဘက်ကိုကြည့်အောင်ဒီပြည်ခိုင်ဖြိုးမှာရောဒီပါတီရင်းခေါင်းဆောင်အပြောင်းလဲရဒီကွန်ဂရက်ပေါ့ပါတီကွန်ဂရက်ကနေတော့ပြောင်းသွားတာမျိုးမဲပေးရွေးချယ်ပြီးတော့ပြောင်းသွားမျိုးမဟုတ်ဘဲနဲ့အာဏာသိမ်းတဲ့ပုံစံမျိုးလုံခြုံရေးအင်အားတွေတုံးပြီးတော့ပြောင်းလိုက်တာဟာဒီဒီမိုကရေစီနုနုကိုအမွေးတက်လိုက်သူဖြစ်နေတာအဲ့ဒီဘောဘောတော့ပါတီတွင်းဒီမိုကရေစီကိုနော်ဟိုစနစ်တကျချင်းကပ်ကျင့်သုံးတာမျိုးမဟုတ်ဘဲနဲ့သူကပါတီထဲမှာဟလာအစုအဖွဲ့တစ်ခုကအားကြီးတဲ့အစုအဖွဲ့တစ်ခုကနေအားနည်းတဲ့အစုအဖွဲ့တစ်ခုကိုအသာစီးယူပြီးတော့နော်တစ်ဖက်သက်ဆုံးဖြတ်ချက်ချပြီးတော့ဖော်ဆောင်ခဲ့တဲ့ပုံစံမျိုးကိုတော့တွေ့နေရပါတယ်အဲ့တော့အခုမဲဆန္ဒရှင်တွေကဝေဝါးနေတယ်ဒီဘယ်ပါတီကကောင်းလဲပါတီတွေလုံပုံကိုင်မုံတွေကစနစ်ကြလားမကြလားဆိုတော့ဒီမဲဆန္ဒရှင်တွေဝေအဝေးဝါးပဲနဲ့ရွေးကောက်ပွဲလည်းနှီးလာပြီဆိုတော့သူတို့ဘလို့သုံးသက်စီစဉ်တယ်ဘလို့သူတို့အကြံပေးစရာရှိလဲကျွန်တော်အမြင်ကတော့လက်ရှိအချိန်ဒီမှာဟိုပါတီတိုင်းမှာတော့အားနည်းချက်တွေအားသာချက်တွေရှိနေတယ်ဒါပေမဲ့ကျွန်တော်အမြင်အားဖြင့်တော့နော်ပြည်သူလူထုအနေနဲ့ပြည်သူလူထုဘက်ကနေထောက်လျှောက်ရက်တည်ခဲ့တဲ့နော်နိုင်ငံရေးခေါင်းဆောင်တွေနိုင်ငံရေးပါတီကိုတော့အပြည့်အဝယုံကြည်ဖို့လိုအပ်လိမ့်မယ်လို့ကျွန်တော်ကအကြံပေးချင်ပါတယ်ကျေးဇူးတင်ပါတယ်ဒေါက်တာရံမျိုးသိန်းဖြစ်ပါတယ်2015ရွေးကောက်ပွဲဆိုင်ရာကိုပတ်စဉ်သုံးသက်တင်ဆက်နေတဲ့စင်စင်ဆဆမေတပြအစီအစဉ်ဖြစ်ပါတယ်။ဒီအစီအစဉ်ကိုအခုလိုရုပ်သံကနေကြည့်နေတယ်လို့ပဲ DVB ရဲ့ Facebook, YouTube နဲ့ Online Seminar တွေမှာလည်းကြည့်လို့ရပါတယ်။ဝေဖန်စရာရှိရင်တော့ election@dvb.no ကို email ရေးနိုင်ပါတယ်။ကျွန်တော်ကမျိုးသားထပ်